ဟောင်းမလင်းမြို့နယ်မဲဆလီကျေးရွာနယ်မဲမပြိုတအူးသားများအဖြစ်ပြုကျင့်ခံရပြီးအဝယ်စားကိမဲ့လျက်တပ်ဖြတ်ခံထားရကြောင်းဟောင်းမလင်းမြို့မှရဲစခန်းကသိရပါဗျ။သားများအဖြစ်ပြုကျင့်ခံခဲ့ရပြီးတပ်ဖြတ်ခံရသူမှာဟောင်းမလင်းမြို့နယ်နောင်ဆန်းကျင်ကျေးရွာအုပ်စုမဲဆလီကျေးရွာနယ်အသက်22နှစ်အရွယ်ရှမ်းတိုင်းရင်းသူတအူးဖြစ်ပြီးဩဂတ်စ်လ22ရက်နေ့ညနေ 9:00 နာရီမှာတပ်ဖြတ်ခံခဲ့ရတာဖြစ်တယ်လို့သိရပါဗျ။သေဆုံးသူရှမ်းတိုင်းရင်းသူအမျိုးသမီးငယ်ရဲ့ဖခင်ဖြစ်သူဟာမဲဆလီကျေးရွာအနီးလေတော့မှမိသားစုနဲ့အတူလေယာဉ်လုပ်ငန်းလုပ်ကင်နေရကတားဖြစ်သူရောက်ရှိလာပြီးဖခင်ဖြစ်သူထံသို့ထမင်းပို့ဖို့အတွက်ထွက်သွားတဲ့အမဖြစ်သူကိုလာရောက်ကြိုချင်းဖြစ်ကြောင်းဩဂတ်လ22ရက်နေ့မနက်9နာရီအချိန်ခန့်ကရွာကနေတဦးတည်းလေတော့ဘက်ကိုထွက်ခွာသွားကြောင်းပြောဆိုတဲ့အတွက်ဖခင်ဖြစ်သူကသမီးဖြစ်သူကိုလိုက်လံရှာဖွေခဲ့ပါတယ်ဒီလိုမျိုးလိုက်လံရှာဖွေခဲ့ရမှာတွေ့ရှိခြင်းမရှိတာကြောင့်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်လွင်ကိုအကူအညီတောင်းပြီးရွာသူရွာသားတွေနဲ့ထပ်မံရှာဖွေခဲ့ပါတယ်။အဲဒီနောက်မှာတော့ဩဂတ်လ23ရက်နေ့ညနေ 4:00 နာရီအချိန်မှာမဲဆလီကျေးရွာအနီးတော်အတွင်တမိဖြစ်သူကိုခန္ဓာကိုယ်တစ်ခုလုံးအဝတ်ပလာနဲ့ရာဘက်ကိုဘေးတဆောင်အနေအထားနဲ့တွေ့ရှိခဲ့တာဖြစ်ပြီးလေမင်းညူမဲတန်ရာ၊ရာဘက်မြက်ခုံညူမဲတန်ရာ၊ရာဘက်နာသွေးထွက်တန်ရာ၊အပေါ်နှက္ခမ်းသွေးထွက်တန်ရာတွေရရှိကတဲ့ရွက်တွေဖုံးအုပ်လျက်သေဆုံးနေတာကိုတွေ့ရှိရတယ်လို့သိရပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဟောင်းမလင်းမြို့မှာရဲစခန်းကပ409မြင်းဆောင်2019ရာဇသက်ကြီးဥပဒေပုံမှ386မြင်းဆောင်302နဲ့အမှုဖွင့်လက်ခံကအရေးယူဆောင်ရွက်နေပြီးကျူးတွန်သူကိုစုံစမ်းနေစေဖြစ်တယ်လို့ဟောင်းမလင်းမြို့မှာရဲစခန်းကသိရပါဗျ။